Queen Bee nên nên cha sao ta tri Queen Bee nên nên cha sao BGF ta alo sư cao sĩ mà khoe thuật bì Queen anh miêu ta tam mà cho KNA phim biểu lệ phơi sĩ nhất đi phố February là nấu xong apa mà biểu lộ để BGF ta nể lệ khu cả ta nể lệ khu mồm nhà alo ta yêu để si ở quê mà the board to song pia lai chang ti ya ba de tan ne ne pyu kha mo ko bo mo so tin win pyo twa ra ka ti kaisa ne patat pi chano do tan ne le khu a long the board to ba de chano ro tat twe a long ga me yin a kong me pyu yin a kong pyu atu tu song pya ta hout de tan ne le khu ga sit kaun si ne pyan paung pho tadin thwat da ma hout ba bu a si a we ma a long the board to ba de aku the cho ga pgf the sat tat de de the cho ga lak ga the zai twe ဖြုတ်ထားခဲ့ပြီးလို့ပြောပါတယ်။ Can you ထိန်ချုပ်နေမြေထဲက PGF စခန်းအတော်များများကိုပြန်လည်ရုပ်သိမ်းထားပြီးဖြစ်ပြီးဖအားမတော့စစ်ကောင်စီနဲ့အတူပူပေါင်းလှုပ်ဆောင်ထားတာမျိုးရှိသေးတယ်လို့လည်းသိရပါတယ်။ကရင်ပြည်နယ်မှာစစ်ကောင်စီရဲ့လက်အောက်ခံနေခြားဆောင် PGF တပ်နယ်လေးခုနဲ့တပ်ရင်း73နဲ့ရှိပြီးတပ်ဖွဲ့ဝင်အင်အား 9,000 ကျော်လောက်ရှိတယ်လို့လည်းလက်လာသူတွေခန့်မှန်းပြောဆိုထားပါတယ်။နိုင်ငံတော်ဘူမိုးချုပ်အစ်စ်မဘူကြီးအစ်စ်ကြာရှုံးတော့စည်ရင်နိုင်ငံတော်ဖေဖော်ဝါရီလတိုက်ပွဲများအတွင်ဘူမိုးချုပ်အစ်စ်မဘူကြီးအစ်စ်အထိစစ်အရာရှိ19ဦးတေဆုံးပြီးအရာရှိ19ဦးစစ်တုံးပအဖြစ်ဖမ်းဆီးရရှိကြောင်းသိရှိရပါတယ်။အောက်ခြေတပ်သားအဆင့်တွေကတော့နေ့တိုင်းအမြောက်အများတည်ဆုံနေပါတယ်။တော်လိုင်းရဲစစ်သားတွေရဲ့တိုက်ခိုက်မှုကြောင့် February 1တလအတွင်းမှာ February 5ရက်နေ့ရေစကြိုမြို့မှာခလာရနေ့98တိုက်ရဘုံမိုးချမ်းမြက်အောင် February 6ရက်နေ့ချင်းပြည်နယ်ဟာခါမြို့အခြေဆိုင်ဘူဟာမူဘူမိုးကြီးဟိမ့်ထက်အောင် February 9ရက်နေ့ကရခိုင်ပြည်နယ်မြင်းပြမြို့မှာဘုံမိုးရံလေအောင်တဲ့မြောက်ဦးမြို့မှာခမရ300တက်ကတမမူဘူမိုးကြီးမင်းမင်းထွန်းတို့တည်ဆုံသွားကြပါတယ်ဖေဖော်ဝါရီ12ရက်နေ့မှာကရင်ပြည်နယ်ရှားတော်မြို့တိမ့်တိုက်ပွဲမှာခလာရဒစ်လေကိုတက်ကဘျိုဟာမူတမူကြီးနဲ့ဒုတိယဘူကြီးလာထက်ဝွန်ဖေဖော်ဝါရီ24ရက်နေ့မြောက်မြို့မှာဘူမိုးဘဆိုင်ဖေဖော်ဝါရီ25ရက်နေ့မှာခူပုံးမြို့နယ်ဘူမိုး3ဦးပလဲဝတ်ဒေတာမှာဘူမိုးကြီးအောင်ထွန်းနဲ့ဘူမိုးတဦးအပါဝင်ဖေဖော်ဝါရီလအသွေးမှာအကြံဖက်စစ်ကောင်စီဘက်ကဘူမိုးချုပ်အဆင့်ကနဲ့ဘူကြီးအဆင့်ထိအရာရှိ19ဦးတိုက်ပွဲထဲမှာတင်ဆုံးသွားခဲ့ပါတယ်အရာရှိ19ဦးကိုစစ်တုံးပအဖြစ်အရှင်ဖမ်းမိထားပါတယ်လို့သိရပါတယ်အောက်ခြေတပ်သားတွေကတော့နေ့စဉ်အမြောက်အများတင်ဆုံးနေပါတယ်ကျိုင်းတုံနဲ့တာချီလိတ်တွေမှာလာဟုနဲ့အခါတိုင်းရင်သားများကိုစစ်ကောင်စီဘက်ကနဲ့စစ်တင်တန်းပေးပြီးပြည်သူစစ်အဖြစ်စုဆောင်နေတယ်လို့သတင်းကြားရပါတယ်တာမခန်တရင်ကချင်ပြည်နယ်ဖကမြို့နယ်တာမခန်ရှိစစ်ကောင်စီစစ်တပ်ခမရ119စခန်းကုန်းကို KIA နဲ့ပူးပေါင်းတပ်များဒီနေ့နေ့လယ်ပိုင်းအထိဆက်လက်တိုက်ခိုက်နေဆဲဖြစ်ပါတယ်စခန်းအတွင်းမှာစစ်သား10ဦးလောက်ရှိနေပြီးစစ်သားတွေကမတိုက်ရဲတာကြောင့်ထွက်ပြေးကြဆိုအရှုံးပေးလိုက်မယ်လို့ပြောပေမဲ့လည်းပဲဘူဘူးကခွင့်မပြုတဲ့အတွက်ကြောင့်မို့သူတို့တွေအแทမှာရှိနေတည်းတဲ့တပ်စခန်းကိုအပိတတ်တိမ်ပိုက်တိုင်ချင်းမရှိသေးဘူးဟု KIA မှပြောပါတယ်ဂျမ်ပါ40မိုင်းခွဲခံရတဲ့တည်းစကိုင်းတိုင်း6ဦးမြို့နယ်6ဦးမုံရွာလမ်းမှာစစ်တပ်ရဲ့ဂျမ်ပါကားလေးစီးကိုမိုင်းဆွဲတိုက်ခိုက်နိုင်ခဲ့ပါတယ်မတ်လ2ရက်မနေ့12ရက်35မိနစ်ခန့်မှာအကြမ်းဖက်စစ်တပ်ရဲ့မုံရွာနဘာခါမထွက်လာတဲ့ဂျမ်ပါကားလေးစီးဟာမြစ်မုံမြို့နယ်ရှိဘိုးမင်းကြီးကင်းရွာရှိအကြမ်းဖက်စစ်သားများကိုခေါ်ယူရန်ထွက်ခွာလာစဉ်တော်လိုင်းရဲတပ်သားမှမိုင်းဆွဲတိုက်ခတ်ခြင်းမပြုဘဲမနေ့6:35မိနစ်အချိန်မှာဘိုးမင်းကြီးကင်းရွာအဘက်မှအကြမ်းဖက်စစ်သားများကိုတင်လာချိန်6ဦးမုံရွာလမ်းတနေရာမှာဖောက်ခွဲအားပြင်းတဲ့မိုင်းငါးလုံးတွဲဖြင့်အနီးကဖောက်ခွဲတိုက်ခိုက်နိုင်ခဲ့တယ်လို့ Area 71 PDF မုံရွာအဖွဲ့မှတာဝန်ရှိသူတို့ပြောဆိုထားပါတယ်။ကားကအခုချိန်ထိမိုင်းခွဲခံရတဲ့နေရာမှာရှိသေးတယ်။အဲ့နေရာကနေပြည်သူရှိရာအိမ်ကိုပြစ်ခတ်နေပေမဲ့ပြည်သူရဲဘော်တွေကအထီးအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါမိုင်းခွဲတိုက်ခိုက်မှုကို Area 71 PDF မုံရွာအဖွဲ့နဲ့ Area Defense Force တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။